ီတို့ကိုရေချင်းတထိုးပေါ့ပေါ်ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေ့တကယ်ရောက်ခဲ့ပြီအားလုံးမင်္ဂလာပါ MC လှုပ်သွားပေးတဲ့နော်ဒီတိုင်းကိုရဲမောင်အတွက်လက်ခုပ်တန်လေးခင်ဗျဒီနေ့ကကုမ္ပဏီပိုင်းကိုကျွန်တော်အနေနဲ့လာပြီးတော့အမျှဝေပေးမှဖြစ်တယ်။ကုမ္ပဏီပိုင်းကကျွန်တော်အလုံးဝအရေးကြီးတာဖြစ်တယ်။ဘာကြောက်လဲဒီလိုမျိုးနော်မာကတ်တင်းကုမ္ပဏီတွေဆိုလို့ရှိရင်ထိုင်းနိုင်ငံမှာအလုံးပေါင်းကျွန်တော်တို့ယာနဲ့ထောင်နဲ့ချီပြီးတော့ရှိတယ်။ရွေးချယ်မှုမှန်ကန်မှုမလိုအပ်ဘူးလား။မလိုပါဘူး။လိုအပ်တယ်။နော်အဲ့တော့မှသာကျွန်တော်တို့မှန်မှန်ကန်ကန်နဲ့ကျွန်တော်တို့လင်းလင်းမြန်မြန်နဲ့အောင်မြင်မှုကိုရရှိမှာဖြစ်တယ်။ဒီနေ့ကုမ္ပဏီပိုင်းကိုမမျှဝေပေးခင်မိတ်ဆက်ပေးပါစေကျွန်တော်နာမည်ကတော့နေလင်းစိုးလို့ခေါ်တယ်ကျွန်တော်တို့ဒီလိုနော်ဒူချာကောင်းမွန်ပြီးနော်ဘဝပြောင်းလဲပေးနိုင်တဲ့အခွင့်အလမ်းကောင်းတဲ့မိတ်ဆက်ပေးတဲ့သူကတော့နော်လက်ရှိမှာ Blue Diamond Glen Elite ပိုင်ဆိုင်ထားတဲ့တလောက်8သိန်းပဲပိုင်ဆိုင်ထားတဲ့လီဒါကြီးအမဆူလိုင်ဝင်မဲ့ဖြစ်ပါတယ်ခင်ဗျဒီနေ့ကျွန်တော်ကိုယ်တိုင်ကဆက်စပ်မောကုမ္ပဏီကိုရောက်ရှိလာတဲ့အခါမှာမိတ်ဆွေတို့လိုမျိုးပဲလူတစ်ဘွားเนาะကျွန်တော်လူတစ်ဘွားကနေပြီးတော့เนาะဟိုတင်ယူခွင့်ရတယ်အဲ့ဒီမှာဆိုလို့ဆိုရင်ကျွန်တော်တို့ကုမ္ပဏီရဲ့ရေစေခိုင်မာမှုပြီးတဲ့ခါကျလို့ဆိုရင်ကျွန်တော်တို့မြန်မာပြည်ပြန်သွားရင်တော့ကျွန်တော်စီးပွားရေးတစ်ခုပါပြန်တယ်ဆိုเนาะယုံကြည်ချက်တွေเนาะမြန်မာနိုင်ငံမှာလည်းယုံကြည်ရှိတာဖြစ်တဲ့ကြောင့်မလို့เนาะဒီလိုမျိုးเนาะနိုင်ငံတကာနဲ့ဆင်တဲ့เนาะဒီကုမ္ပဏီမှာငါလုပ်မယ်ဆိုရင်မြန်မာပြည်ပြန်သွားရင်တော့เนาะအခြေအနေမမဲ့ပဲနဲ့စီးပွားရေးတစ်ခုเนาะပါပြန်မယ်ဆိုတဲ့ယုံကြည်ချက်နဲ့ဆက်စပ်မောစီးပွားရေးမှာစတင်ခဲ့တာဖြစ်ပါတယ်ခင်ဗျပြီးရင်ကျွန်တော်တို့ကုမ္ပဏီပိုင်စင်เนาะဒီကုမ္ပဏီကိုတည်ထောင်ပေးခဲ့တဲ့ကုမ္ပဏီပိုင်စင်နှစ်ဦးအတွက်လည်းအယံကူမှာကျေးဇူးတင်ပါတယ်ခင်ဗျเนาะဒီနေ့ကုမ္ပဏီပိုင်ကအယံကူမှာအရေးကြီးတယ်เนาะရေးစေးခိုင်မာတဲ့ကုမ္ပဏီမှာလုပ်ကျင်တာလားခိုင်မာမှုမရှိတဲ့ကုမ္ပဏီမှာလုပ်ကျင်တာလားเนาะဒီနေ့ဆက်စပ်မောကုမ္ပဏီကเนาะကျွန်တော်တို့နိုင်ငံပေါင်းလက်ရှိမှာဆိုရင်၈နိုင်ငံကုမ္ပဏီဖွင့်လှစ်တာ10နှစ်ဝန်းကျင်နဲ့เนาะထိတ်ဆုံးကိုရောက်ရှိနေတဲ့ကုမ္ပဏီတစ်ခုဖြစ်တယ်ဒီနေ့ဆက်စပ်မောကုမ္ပဏီမှာเนาะဒီနေ့တည်တင်းတည်ထိုက်တဲ့အရာလေးတွေကိုဒီချာချာအယုံဆိုင်ပြီးတော့တင်ယူဖို့အစီအစဉ်ဖြစ်ပြီလားဖြစ်ပါပြီဒီနေ့ခင်မဆိုလို့ဆိုရင်ကျွန်တော်တို့နီးပညာခေတ်ဖြစ်တယ်ခေတ်တွေကမတူတော့ဘူးဘာကြောင့်လဲဆိုရင်အရင်တော့ဆိုလို့ဆိုရင်ကျွန်တော်တို့အဖိုးတွေအဖွားတွေတုန်းကဆိုရင်လက်မှုပညာခေတ်ကျွန်တော်တို့အဖေအမေတွေတုန်းကဆိုလို့ဆိုရင်စမှုလက်မှုခေတ်ဒီနေ့ကျွန်တော်တို့ခင်မဆိုလို့ဆိုရင်နီးပညာခေတ်ဖြစ်တယ်ဒီနေ့ဒီလိုဆော့ဝဲတွေကိုကျွန်တော်တို့တွေ့ဘူးကြလားတွေ့ပါဘူးဘာမှတွေ့ဘူးလဲဖုန်းထဲမှာเนาะကျွန်တော်တို့ဒီမှာ Facebook မသုံးနေသူရှိလားမရှိပါဘူးဒီမှာ Gas ရှိတယ် Google ရှိတယ်เนาะကျွန်တော်တို့ဒီအရာလေးတွေကအခုခေတ်တိုးတက်လာတဲ့နည်းပညာခေတ်မှာလူတိုင်းအတွက်အသုံးဝင်တာဖြစ်တယ်ဒီနေ့ Facebook เนาะကျွန်တော်တို့ဘာအတွက်သုံးတာလဲကိုလိုချင်တဲ့အရာတွေเนาะကိုသိချင်တဲ့အကြောင်းအရာတွေသိလို့မရအောင်လားမရပါဘူးမြို့ဝေးနယ်ဝေးမှာရှိတဲ့เนาะကိုရဲ့အမီပါးတွေတငယ်ချင်းအပေါင်းအသင်းတွေဖေဖော်ဝါရီနေပြီးတော့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဆက်သွက်လို့မရဘူးလားမရပါဘူးဒီနေ့ဖေဖော်ကိုတီထောင်ပေးခဲ့တဲ့เนาะကျွန်တော်တို့မစ်ဆူဂါဘတ်ဆိုလို့ဆင်းရင်ကမ္ဘာအချမ်းသာဆုံးရင်းဝင်ထဲကတဦးတယောက်ဖြစ်တယ်သူဖေဖော်ကိုတီထွင်းတယ်သူ့အတွက်လည်းအကျိုးမရှိဘူးလားမရှိပါဘူးဒီနေ့သုံးဆွဲနေတဲ့သူတွေအတွက်ရောအကျိုးမရှိဘူးလားမရှိပါဘူးတည်ကြတဲ့နှစ်ဦးနှစ်ဖက်လုံးအတွက်အကျိုးရှိစေတဲ့အရာတွေကယနေ့ခေတ်မှာအောင်မြင်နေကြတာဖြစ်တယ်။ထုံးနေတူပဲဒီမှာ gas เนาะကျွန်တော် Google တို့ဆိုလို့ရှိရင်ကိုတိကျတဲ့အကြောင်းအရာတွေเนาะဒီမှာဆိုလို့ဆင်းရင်ကျွန်တော်တို့ဟိုလမ်းသွားလမ်းတာအစเนาะကျွန်တော်အစားတောက်မှစားတာအစကိုကိုတိုင်သွားစီရမလို့ပဲနဲ့เนาะဒီထဲကနေပြီးတော့မှားလို့မရဘူးလား။မရပါဘူး။သူ့အတွက်လည်းအကျိုးရှိတယ်ကိုအတွက်လည်းအကျိုးမရှိဘူးလား။မရှိပါဘူး။ Google ဆိုရင်လည်းတုံနေတူပဲကိုတိကျတဲ့အချက်လက်တွေရိုက်စာရုံပဲဘလို့ပညာရက်ပဲဖြစ်ဖြစ်เนาะဘလို့မျိုးเนาะကိုတိကျင်တဲ့အကြောင်းအရာတွေဒီထဲမှာအကုန်လုံးရိုက်စာလို့ရတာဖြစ်တယ်ဒီအရာကိုတီထွင်ခဲ့တဲ့သူတွေအတွက်လည်းအကျိုးရှိသလို
เนาะကျွန်တော်တို့သုံးဆွဲတဲ့သူတွေသုံးဆွဲတဲ့သူတွေအတွက်လည်းအရန်အကျိုးရှိတာဖြစ်တယ်ဒီလိုမျိုးတည်ထောင်ပေးခဲ့တဲ့သူတွေကဆိုလို့ဆက်စင်သူတို့အတွက်လည်းအဆင်ပြေတယ်เนาะကိုယ့်အတွက်လည်းအဆင်ပြေတယ်နှုတ်နှစ်ပတ်အဆင်မပြေဘူးလားပြေပါတယ်ဒီလိုမျိုးအရာတွေကเนาะကျွန်တော်တို့လက်ရှိเนาะတကယ်เนาะလူတွေနဲ့เนาะကျွန်တော်တို့ချိတ်ဆက်မှုဆက်နွယ်နေတာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ဒီနေ့เนาะကျွန်တော်တို့ဒီလိုအရာတွေကချမ်းသာနေကြတာထုံးနေတူပဲကဘာပေါ်မှာကျွန်တော်တို့အချမ်းသာဆုံးစီးရင်ဝင်เนาะကျွန်တော်တို့အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဂျပန်နိုင်ငံကဆာအီဆီယာလောဘကီယိုဆာဂီရိုကเนาะဒီလိုเนาะလူအများတွေကိုအကျိုးပြုစေတဲ့အရာတွေเนาะဒီမှာနဝမာကတ်တင်းကိုရွေးချယ်ခွင့်ပေးတာဖြစ်တယ်သူတို့တွေအားဆိုလို့စစ်စစ်ရင်အင်တာဗျူးတွေမှာကျွန်တော်တို့တွေ့ရတယ်เนาะသမနာကိုเนาะကျွန်တော်တို့ဒေါ်နယ်ထရန့်ကိုမေးဘူးတယ်ဘာလို့မေးလဲဆိုလို့စစ်စစ်ရင်သူသာပတ်စံမရှိတော့ဘူးဆိုရင်ဘာလုပ်ငန်းလုပ်မှာလဲသူကနဝမာကတ်တင်းကုမ္ပဏီခေါင်းကိုရှာပြီးတော့လုပ်ဖို့တော့အကြံဉာဏ်ပြုတ်တာဖြစ်တယ်ဒီမှာဆိုလို့စင်ပထမเนาะကျွန်တော်တို့ဘဝရှိတယ်ဒုတိယဘဝရှိတယ်ပထမဘဝမှာဆိုလို့စင်ကျွန်တော်လူတိုင်းဖြစ်တန်းနေကြတယ်เนาะအသက်ရွယ်ရလာပြီဆိုရင်ចောင်းမနေကြဘူးလားမနေပါဘူးចောင်းနေကြတယ်အနည်း20ပြီးတဲ့ခါကျလို့စင်ပညာတတ်တယောက်ဖြစ်ပြီဆိုလို့စင်အလုံးမလုံးကြဘူးလားမနေပါဘူးအရွယ်ရလာပြီဆိုရင်အလုံးလုံးတယ်เนาะပေါင်းလိုက်မယ်ဆိုရင်အနည်း60ဒီလိုအနည်း60ပြည့်ပြီဆိုလို့စင်အစိုးရဝန်ထမ်းတွေကိုပင်စင်စားခွင့်၅နှစ်ပေးတာဥပမာကျွန်တော်တို့ဟိုចောင်းសៀរတို့เนาะအစိုးရဝန်ထမ်းတွေဆိုလို့ဆိုရင်ပင်စင်စားခွင့်ရှိတယ်ကျွန်တော်တို့လို့အခြေခံလူနန်းစားတွေအနေနဲ့ပင်စင်စားခွင့်ရှိပါမလားမရှိဘူးဒါကျွန်တော်တို့လူတိုင်းဖြတ်တန်းနေတဲ့နံပါတ်1ဘဝဖြစ်တယ်နောက်တဲ့နံပါတ်2ဘဝဆိုလို့ဆိုရင်ပညာသင်မယ်အနည်း20ပြီးတဲ့ခါကျလို့ဆိုရင်နီးစနစ်တစ်ခုနဲ့ပူပေါင်းပြီးတော့၅နှစ်လေးအလုံးလုပ်ပြီးတော့အနည်း40ပင်စင်စားခွင့်ရမယ်ဆိုရင်ပထမဘဝနဲ့ဒုတိယဘဝဘေဘဝကိုရွေးချယ်ခြင်း ਨੇ လူတိုင်းကဒုတိယဘဝเนาะ9နှစ်လေးပဲအချိန်တူတူလေးနဲ့เนาะကျွန်တော်တို့အလုပ်လုပ်ပြီးတော့တသက်လုံးပင်စင်စားခွင့်ရတဲ့เนาะလုပ်ငန်းပဲလောက်ကင်ကျင်ရတယ်ဒီလိုမျိုးအချိန်တူတူလေးနဲ့เนาะ9နှစ်လေးလုပ်ပြီးတော့เนาะကျွန်တော်တို့ပင်စင်စားရရှိတဲ့အခွင့်အလားဘာတွေရှိမလဲเนาะကျွန်တော်တို့လူတိုင်းလူတိုင်းကဒီလိုမျိုးအခွင့်အလမ်းတွေမလိုချင်ဘူးလားမလိုချင်ဘူးလိုချင်တယ်ကဘာပေါ်မှာရှိတဲ့လူတိုင်းလူတိုင်းကဒီထက်ပိုမှုကောင်းမှုနဲ့ဘဝဒီထက်ပိုမှုကောင်းမှုနဲ့ဝင်ငွေအခွင့်အလမ်းတွေလူတိုင်းလိုချင်ကြတယ်ဒီနေ့ကဘာပေါ်မှာလူဦးရေတန်ပေါင်းများစွာရှိတယ်အဲ့ဒီထဲကနေပြီးတော့เนาะလူတန်းစား၄မျိုး၄စားပဲရှိတယ် ESPI เนาะဒီနေ့ E နဲ့ S ဆိုလို့စသဖြင့်ကျွန်တော်တို့အထည်အကံဝင်ငွေဖြစ်တယ်ဒီနေ့အရာဆိုလို့စစ်စစ်ရင်ကျွန်တော်တို့ passing income ဝင်ငွေအဲမှာပါနေလေเนาะတေချာလေးနားထောင်မယ် E ရဆိုလို့စစ်စစ်ရင်ကျွန်တော်တို့ဝန်တန်းနေစာလက္ခဏာသမားတွေဒီနေ့ပါလာဒီလိုလူမျိုးတွေကဘာပေါ်မှာအများကြီးပဲเนาะကျွန်တော်တို့နေစာလက္ခဏာเนาะဒီနေ့နေစာလက္ခဏာသမားတွေအများကြီးပဲရှိတယ်တို့တွေရဆိုလို့စစ်ရင်အချိန်ကြီးပေးရတဲ့ခွန်အားတွေအရေးချင်းတွေအသုံးပြုပြီးမှတနည်းဆို300နဲ့အစိုက်ဆိုအစိုက်တလားဆိုရင်1000ပုံမှန်ရတာဒီလိုလူမျိုးတွေမရှိဘူးလားရှိတယ်ကိုလုံးမကိုရတာဒီနေ့အလုပ်ပိတ်တယ်ဆက်ပေးလားကိုလုံးမကိုရတာတို့နည်းနော်နော်ဒီမှာဆိုလို့စစ်စစ်ရင်ကျွန်တော်တို့တိုင်းတစ်ပိုင်းစီးပွားရေးလုပ်တဲ့သူတွေဖြစ်တယ်ကိုရဲ့ပတ်ဝန်းကျင်မှာမရှိဘူးလားမရှိပါဘူး။သူများအလုပ်မလုပ်ကျင်ဘူး။ငွေအရင်းကြီးနည်းနည်းလေးနဲ့ကျွန်တော်တို့အလုပ်လုပ်တယ်။ဥမာကိုပိုင်ဆိုင်ထမင်းဆိုင်တို့အထည်ဆိုင်တို့တနိုင်တစ်ပိုင်ဈေးဆိုင်တို့ဖွေးတဲ့သူတွေမရှိဘူးလားမရှိပါဘူး။ဒီနေ့တို့တွေဟာဆိုလို့စစ်စစ်လေကိုလုံးမကိုရတာ။ဒီနေ့ဆိုင်ပိတ်တယ်ဆိုရင်ရောင်းအားရှိပါမလားမရှိဘူး။အမြတ်ရပါမလားမရပါဘူး။ကိုလုံးမကိုမရဘူးလားမရပါဘူး။အဲ့တော့ငွေရင်းနည်းနည်းနည်းလေးနဲ့ကျွန်တော်တို့လုပ်တဲ့เนาะကျွန်တော်တို့သူတွေဖြစ်တယ်ဒါကြတော့ကျွန်တော်တို့ S ဖြစ်တယ်ကိုလုံးမကိုရတာအထင်ကန်ဝင်ငွေဖြစ်တယ်နောက်ထပ်ကျွန်တော်တို့ B B ရဆိုလို့ရှိရင်ကျွန်တော် business owner လို့ခေါ်တယ်เนาะငွေအရင်းမြစ်ရှိတဲ့သူတွေဘယ်လိုလူမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ BC တို့
Lota tu seven tu mesti ulah. Siapa? Panai ni mah seven mau belarang si de. Siapa? Tahun ni cibiru si de. Seven pasi mienbu lah. Bisi pasi ni jono mienbu. Tapi me teru dia lolo siam lobe ni. Wenaniu ngabido. Ngui cini lepas dah. No. Teru kau ni ni seni tu ti twin biru. Lolo dah. Lagu ni teru pasam yau lah. Siapa? Yara le cumnya dia tu cuta wari kuai de. Tu cuta wari. Yasi dah apa je, pada kerja itu nol ay, ay asal rosin ini mungkin ada tu de, no, dini kondo de, tapi ni sahun de, itu nol sah de, no, tapi de suku de, ini mungkin ada, no, tak kali itu nol ini mungkin lagi dah de, no, tak kali be, tak sah lagi de, nasi amnya mian ulah, dini mesir lo, ngan ini de, akan, kubai na, ngan ini de. Tini pansi ni ya saulai de, pide kajalu sesiin, lansi, akan kali miao la. Tilo miao ini miao na na mau ngui ini si la. Tini pasi engan ngui luai melu cium la. Tini pasi engan ngui yasi na me akuin langgu, mesir lu cino lu pansi ngui si la pide, ala jalu cino lu ini ke kuiya siway seni tebe pide. Tini ni si nombi si de cino lu bama wedau ne. Ni saya, seven lote, no, cina lo, zai ni macam cina uai tahun ni. Papi le, satu dua be, pih kuen si de. Tony dua be, no, cina lo, dalam yo, satu dua be, pih kuen si de. Di ni sesa mau kau muni macam lo sih, tukang bis si de masih ula. Ni sesa tukang bis si de. Ali ni aku cina ni hari piang biru, uai tahun uai salai yau ni. Kau muni ni biru, ngah se mah, caw se agan lo, cukup dah kuen pih de. Ngah se mah, caw se agan lo, biar ni pih dah le. No, tiba mulu awal lah. Ini satu untuk ni terlalu dah tu ko cipta pada dah marketing lu kore. Ini sesama masih buai mah jangan suram siu. Ini saya untuk yau mah tuarai sedap buku ngah se ya gay no terlalu sobazu. Tanah yang lu tiba tu awal balik lawa me. Jonya le, no TV jonya le, no bebo lu magazine lu macam jonya awal lah. Jonya le, jonya kama bea awal lah. No, minum minat tak kerja ngaruh sesing, cina tanen cibi payah ni. Tony dua, TV macam ni apa sesing, tanen cibi macam payah juga. Tukang biasa itu, cina lu tanah yang lama tiba tu, cionya ada. Pilih kerja yang cionya yang mana pilih lah. Ni saya cina lu laka sign jadi mah, no makulum yo, no makulum yo cina lu laka hari mah tanah yang lama payah juga. Tapi bosan ini saya masih ulah. Tersei agai no. Jurah aje deh. Pilih kerja lu sesing. Adi laga mah cina lu panai panai wedong lah. Madam bu, no cina lu kulu ada takhusu naku, no cina lu wedong ni. Bama wedong ni lali sini mah. Lali sini ada, sengang ada, wenang ada, ika mika ada, si dah aje deh jamu lu. Nasi yang aino amya jurah aje deh. Tolol lagi dah kang ngasai yang aino. Cina lu letheu yasi dua lah teja yang aino. No, jaga ni ni cina lu ngasai agai nonga, bela yara apa je. No, di ni sesa mau kau muni mah, kau lu ada apa sih dia? Daya uai tong uai sayi ni, ilakari mampar apa je tu dia cuma lu kuri ku ngasai mah, cawasai agai no, cokan zakuin bela ni mah kau na, ayah mah kau ni. No, di ni sesa mau kau muni mah solusi sih, ni sih tong apa sih dia agong apa je. Oh, cina lu terkong bisi, agai no terlalu thara apa je. Ibu ada bawa kan ibu lo pancing bawa, bawa lu cina. Pancing bawa, oh cina lu lu cina jalan dah lu dah ber. Di ni cina lu entong sang bisi dia agong si dia. Di mana? No, cina lu mah mereka di si me, no, cama isa sahre bisi dia masih ulah. ถ้าเองว่าเด็กเป็นสิ่งที่สัตว์มองกลุ่มนี้มาแต่ยังไงก็ยังต้องทะลุท่าไปได้เช่นเดียวน้ออายุมากกว่าเราอายุมากกว่าเนี่ยปีเด็กก็จะรู้สิ่งนี้ฉันรู้สัตว์มองกลุ่มนี้มาดีกว่าอยู่เฉยๆเช่นต้องเยอะสิ่งเดียว
အဲ့ဒါဆိုလို့ဆက်စင်ရင်ကျွန်တော်တို့ဆက်စပ်မောကုမ္ပဏီကိုတည်ထောင်တဲ့เนาะကျွန်တော်တို့ကုမ္ပဏီပိုင်ဆိုင်ရာဆိုရင်အသိပညာနဲ့အတွေ့အကြုံရှိပြီးတော့ကိုယ်ပိုင်စီမံခန့်ခွဲနိုင်တဲ့အရေးချင်းရှိလို့ပဲเนาะနံပါတ်1ဆိုလို့ဆက်စင်ရင်ကျွန်တော်တို့ကုမ္ပဏီပိုင်ဆိုင်ဒေါက်တာစရီဖြစ်တယ်ကုမ္ပဏီပိုင်ဆိုင်ရာဆိုလို့ဆက်စင်ရင်ဆရာကူဆရာဝန်ပါရဂူတယောက်ဖြစ်တယ်နားနှာခေါင်းအထူးကူမန်နေဂျင်ဒါရိုက်တာတယောက်ဖြစ်တယ်ဆရာဝန်နမရိုးရိုးဆရာဝန်မဟုတ်ဘူးတကယ်ပါရဂူတယောက်ဖြစ်တယ်ပြည်ထောင်ကြလို့ဆက်စင်ရင်တော့လက်စီထိုင်းပြည်အမေတော်เนาะကျွန်တော်တို့ဒီစီးရီးယားဆေးရုံမှာကျွန်တော်တို့ဟိုကူညီပေးနေတာဖြစ်တယ်အခါမဲ့ကုမ္ပဏီပိုင်ဆိုင်ရာဆိုလို့ဆက်စင်ရင်နဝမားကတ်တင်เนาะသူကတော့ဆရာဝန်เนาะဒါပေမဲ့နဝမားကတ်တင်အတွေ့အကြုံဆက်စပ်မောကုမ္ပဏီမတီထောင်ရင်ကတည်းက16နှစ်အထက်ရှိတယ်เนาะနိုင်ငံခြားကုမ္ပဏီမှာเนาะကျွန်တော်တို့တလကို2တန်းနဲ့ခုနှစ်တိုင်းထိเนาะကျွန်တော်တို့ပိုင်ဆိုင်ခဲ့တဲ့เนาะကျွန်တော်တို့ကုမ္ပဏီပိုင်ဆိုင်တူဖြစ်တယ်လက်ရှိမှာဆိုရင်နဝမားကတ်တင်เนาะအတွေ့အကြုံရှိတဲ့သူတွေเนาะကျွန်တော်တို့လိုအတွေ့အကြုံမရှိတဲ့သူတွေတွေ့အကြုံရှိတဲ့သူတွေကိုမှန်မှန်ကန်ကန်နဲ့ဤစနစ်တကျကိုတင်ပြပေးနေတာဖြစ်တယ်ဒီနေ့နဝမားကတ်တင်မှာအောင်မြင်ခြင်းနဲ့ဆိုရင်ကုမ္ပဏီပိုင်ဆိုင်နဲ့လုပ်မလားဒါမှမဟုတ်အွန်လိုင်းအဆိုင်နဲ့သွားတင်မလားနဝမားကတ်တင်မှာအောင်မြင်ခြင်းနဲ့ဆိုရင်ကုမ္ပဏီပိုင်ဆိုင်နဲ့တင်ဖို့လိုအပ်တယ်လေဝက်ပိုင်းမှာထူးချွန်ခြင်းလို့ဆင်းရင်တော့အွန်လိုင်းအဆိုင်နဲ့တက်တင်ရမှာပဲเนาะဒီနေ့စက်စက်မောကုမ္ပဏီပိုင်ဆိုင်ရာဆိုရင်သူကိုယ်တိုင်တင်ပြပေးတာဖြစ်တယ်เนาะတကယ်เนาะသူဟာဆိုလို့ဆက်စင်အလှပပိုင်းဆိုင်ရာဈေးကစစ်လုံးကိုလည်းเนาะဖွင့်လင့်ထားတာဖြစ်တယ်เนาะအလှပပိုင်းအလှပကြိုက်သူရှိလားရှိပါတယ်เนาะအခုခေတ်အကုန်ကြိုက်တယ်เนาะအလှပယောက်ျားလေးတွေရောမိန်းကလေးတွေရောကြိုက်ကြတယ်เนาะတော့ဒါကြတော့ကျွန်တော်ကုမ္ပဏီပိုင်ဆိုင်ဒေါက်တာစရီဖြစ်တယ်နောက်ထပ်တူဟာဆိုရင်သူအရန်ချေရတဲ့เนาะသူ့ရဲ့တငယ်ချင်း CEO Mr. Novak Nitilewicz ဖြစ်တယ် CEO ဟာဆိုလို့ဆက်စင်ရင်เนาะ marketing เนาะကျွန်တော် MBA နဲ့ marketing ဘွဲ့ကိုရရှိလာတဲ့အပြင်စီးပွားရေးတက္ကသိုလ်ကအကြောင်းသူအကြောင်းသားတွေကိုစီးပွားရေးနဲ့ပတ်သက်ပြီးစီးပွားရေးပညာရပ်တွေကိုလက်တွေ့တင်ကြားပို့ချပေးနေတယ်เนาะကုမ္ပဏီပိုင်ဆိုင်တူဖြစ်တယ်ပြီးတဲ့ခါကျလို့ဆက်စင်ရင်ကျွန်တော်အယောင်မှနာမည်ကြီးတဲ့เนาะ A1 ကုမ္ပဏီကိုလည်းနော်တစိန်တို့ထိတ်ဆုံးကြီးရအောင်နော်တင်ပြလမ်းပြပေးနိုင်ခဲ့တာဖြစ်တယ်အခုလက်ရှိမှာဆိုလို့ဆက်စင်ရင်ကုမ္ပဏီပိုင်ဆိုင်ရာဆိုလို့ဆက်စင်ရင် SAA လို့ခေါ်တယ်ဆက်ဆက်မော်လီဒါအကယ်ဒမီခေါင်းဆောင်ခေါင်းမြောက်များစွာကိုမွေးထုတ်ပေးနေတဲ့တင်နန်းကြီးဖွင့်လှစ်ပြီးတော့နော်မာကတ်တင်အတွေ့အကြုံမရှိတဲ့သူတွေကိုလည်းအတွေ့အကြုံရှိအောင်နော်ကျွမ်းကျင်အောင်လှုပ်တတ်အောင်ခေါင်းဆောင်တယောက်ဖြစ်အောင်တင်ပြလမ်းပြပေးနေတဲ့တူတူဖြစ်တယ်နောက်ထပ်ကျွန်တော်တို့နံပါတ်1ရွေးစရာတဲ့အချက်ဆိုရင်တော့ပစ္စည်းအမျိုးအစားကျွန်တော်တို့စုံလင်ပြီးတော့လုံလောက်တော့ကျွန်တော်ရုံခွဲပေါင်းများစွာကိုဖွင့်လင့်ထားတာဖြစ်တယ်အခုဆိုရင်เนาะကျွန်တော်အာဆီယံတကွင်းမှာเนาะကျွန်တော်တို့နိုင်ငံပေါင်းအများကြီးရှိတယ်เนาะဒီနှစ်ထဲမှာဆိုလို့ဆိုရင်ကျွန်တော်တို့အင်ဒိုမှာရုံအသစ်ဖွေးဖို့စောင့်လုပ်နေပြီဖြစ်တယ်ဒါကျွန်တော်တို့ဆက်ဆက်မောကုမ္ပဏီမှာเนาะတစ်နှစ်ပြီးတစ်နှစ်เนาะတိုးချဲ့နိုင်တာဖြစ်တယ်ပြည်တခါကြလို့ဆက်စင်ရင်လာမယ်ပြည်တခါကြရင်ကျွန်တော်အိန္ဒိယတို့เนาะတရုတ်တို့ကုမ္ပဏီအားရေးစေးသွားနေတာဖြစ်တယ်เนาะပစ္စည်းအမျိုးအစားလည်းကျွန်တော်စုံလင်တာဖြစ်တယ်เนาะမြန်မာနိုင်ငံမှာဆိုရင်ရုံပေါင်း9ရုံထိုင်းနိုင်ငံမှာဆိုလို့ဆက်စင်ရင်ရုံပေါင်းကျွန်တော်20ကျော်ထိတောင်ဖွင့်လှစ်တာဖြစ်တယ်ဒါကျွန်တော်တို့အလုပ်လုပ်တဲ့နေရာမှာလွယ်ကူမှုမရှိဘူးလားရှိပါတယ်အယောက်မှာလွယ်ကူစေတာဖြစ်တယ်ပြည်တခါကြလို့ဆက်စင်ပစ္စည်းတွေကိုလည်းကျွန်တော်တို့အပြင်မှာကုန်တိုင်းမှာဝယ်ရသလိုမျိုးပဲเนาะကျွန်တော်ဝင်ဆောင်မှုပေးတဲ့သူတွေမရှိဘူးလားရှိပါတယ်ပြီးတဲ့ခါကျရင်ပညာသင်တဲ့အခန်းလေးတွေမရှိဘူးလားရှိပါတယ်အရင်ရှိတယ်เนาะကျွန်တော်တေသက်လှပပြီးတော့စနစ်တကျနဲ့เนาะကျွန်တော်တို့ပညာသင်တဲ့အခန်းလေးတွေထားပေးတာဖြစ်တယ်နောက်ထပ်ကျွန်တော်တို့နံပါတ်3ကဆိုလို့ဆက်စင်เนาะဒီကုမ္ပဏီကိုတည်ထောင်တဲ့เนาะကျွန်တော်တို့တထေးရဆိုလို့ဆက်စင်အချင်းစာရီတာနဲ့ကိုချင်းတိုက်ခါကောင်းမှုပြီးတော့ပရာဟိတာအပြေဝရှိလို့ပဲဖြစ်တယ်နော်ဒီနေ့သူနိုင်ငံသားမလို့ဟူနိုင်ငံသားမလို့ခွဲခြားဆက်ဆံတာမရှိဘူးတန်းတူဆက်ဆံနေပြီးတဲ့ခါကျရင်နယ်လက်စေကူသားမှုအစီအစဉ်တစ်နှစ်ဟုတ်နှစ်ကြိမ်နော်ကျွန်တော်တို့ဒုက္ခရောက်တဲ့မိသည့်နိုင်ငံမဆိုအငြင်းနဲ့ကူညီပြီးတော့ထောက်ပံ့သူကိုယ်တိုင်လှူဒန်းပေးတာဖြစ်တယ်နော်ဒီနေ့ဆက်ဆံမောကုမ္ပဏီအာဆိုလို့ဆက်စင်လက်ရှိနော်ထိုင်းနိုင်ငံမှာဆိုလို့ဆက်စင်တကယ်ကိုနော်ဟိုထိတ်ဆုံးနော်တရားဝင်ထောက်ခံချက်
အမှတ်တစိတ် TDS ရှိတယ် TDS ကကျွန်တော်တို့ဘာလို့ဆိုလိုတာလဲဆိုရင်ဒီနေ့ထိုင်းမှာဆိုရင်ဒါ TDS မလေးမှာဆိုရင် MDS စင်ကာပူဆိုရင်ထုံးနေတူပဲဒီ Network Marketing ကုမ္ပဏီတွေကိုထိန်းချုပ်တဲ့ဥပဒေနော်တရားဝင်ထောက်ခံချက်တရားဝင်လောက်ကင်နဲ့နော်ဟိုစာချုပ်ဖြစ်တယ်နော်တရားဝင်လောက်တာနဲ့တရားမဝင်လောက်တာဘယ်သာပိုကောင်းလဲနော်တရားဝင်ကျွန်တော်တို့ပိုကောင်းတယ်ပြီးတစ်ခါကျရင်ကျွန်တော်တို့အများပိုင်းကုမ္ပဏီစာချုပ်လူအများလုံးလို့ရတယ်ပြီးတစ်ခါကျရင်စားသုံးသူတွေကိုကာကွယ်ပေးထားတဲ့ဆိုးကျိုးလုံးဝမရှိစေတဲ့စာချုပ်တွေလည်းမရှိဘူးလားရှိပါတယ်နော်အခုဆိုလို့စသဖြင့်ကျွန်တော်တို့မဟာချွန်လို့ခေါ်တဲ့ထိုင်းနိုင်ငံမှာတကယ်ကိုနော်တကယ်ကိုနော်စတော့ဆေးရဈေးကွက်တွေမှာတရားရိုင်ရိုင်တော့ယင်းကြီးမြုံနှံပြီးတော့နော်ဈေးကွက်ကိုထိုးဖောင်းနေတဲ့နော်ကျွန်တော်တို့စာချုပ်တွေနော်ဟိုဥစားအခွင့်လန်းနေတယ်ရှိတာဖြစ်တော့တကြောင်မလို့ဒီလိုမျိုးယုံကြည်စိတ်ချရတဲ့ကုမ္ပဏီမှာလုံးမယ်ဆိုရင်မိတ်ဆွေတို့ရဲ့ဘွားအမကန်ကြမ်းမရှိဘူးလားရှိတယ်နော်အဲ့ဒါကြောင့်မလို့ဒီနေ့ကုမ္ပဏီပိုင်းကိုမျှဝေပေးသွားတာကျွန်တော်ဒီမှာပဲနှီးကုံချုပ်တယ်တန်းတန်းဘွားစီတို့ကိုရေချင်းတီထိုးပေါ့ပေါ့ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘွားတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီယုံကြည်ချက်သူရီမန်ချက်သူမိသားစုတစ်ခုကဘာမြေတစ်ခုSuccess more, success more. Do can them and mean the tennis oh. Success more, success more. Need to miss so zero my hero.